္ဂလာပါခင်ဗျာဟုတ်ကဲ့အခုဟိုရန်ကုန်ပွဲတွေဆိုဖြစ်တယ်နောက်နေပွဲလေးတွေဆိုဖြစ်နေပါတယ်ဗျဟုတ်ဟိုတချင်းဆိုနေရတာချင်းကတော့အတူတူပါပဲအရင်တော့ကတော့ဟိုပြိုင်ပွဲမှာဆိုရဲနောက်ကိုအရင်အကျော်တယ်တော့ကတော့အကျော်တဲထဲမှာဆိုရဲအခုကတော့တကယ်ကိုချစ်တဲ့ပရိသတ်တွေနဲ့အခုလူလူဆိုခွင့်ရတာပေါ့နော်ဒါမျိုးလေးပြောင်းလဲပါတယ်ဗျအခုဟောအရန်ပျော်ပါတယ်အခုလည်းကိုစိတ်လို့ကိုလို့ကိုချစ်တဲ့ပရိသတ်တွေကိုတကယ်နှစ်နှစ်ကာကာဖြောပြရတဲ့အတွက် final တော့တချင်းသုံးပုတ်ဆိုရတာပေါ့နော်အဲ့တော့အရန်စိတ်လို့ရှားတယ်ဟိုအဓိကတော့ကိုရတော့ရှိမရတော့ရှိပရိသတ်ကြည့်ရတာအဆင်ပြေပါမလားနားထောင်ရတာအဆင်ပြေပါမလားဒါမျိုးလေးကိုဘက်ကမလုတ်ပြနိုင်ပါဘူးစိုးရိမ်မိတယ်မပြိုင်ခင်ပေါ့နော်အဲကျွန်တော်အရန်ကြိုက်တဲ့တချင်မှာအစားဥခင်မောင်ထူဆိုရယ်ပေါ့နော်နောက်ဘတော်မှာဦးငယ်ရဆိုရယ်အဲ့တော့ဟိုအဓိကဟိုနှစ်ယောက်လုံးဆိုပေါက်ကြိုက်တယ်ဒါမဲ့ဦးငယ် rock ပုံစံလေးပို့ကြိုက်တယ်ပေါ့နော်အဲ့နဲ့ဟိုတချင်ပုံစံလေးကလည်းကျွန်တော်ကြိုက်တဲ့မျိုးစားဆိုတော့လည်းကျွန်တော်အရန်ကိုနှစ်သက်ရတဲ့ဆိုတော့အဲမြင်ဆန်းဆန်းပဲဒီတချင်လေးရွေးပြလိုက်တာပါဟုတ်ကဲ့လမ်းခွဲအဲကျွန်တော်နဲ့ကောင်းမဲ့ထင်လို့ရွေးပေးတာပေါ့လေတိုင်လေးကတကယ်လဲကြိုက်ပါတယ်ကျွန်တော်ဟိုညင်ညင်သာသာလေးပေါ့နော်တချင်းလေးကရန်ကိုခန်းစားလို့ကောင်းတဲ့တချင်းလေးတိုင်ရရွေးပေးတဲ့ပုံမှာကိုပေါ့ကလည်းအဲကျင်နေပါတယ်အားလည်းအားရပါတယ်အကောင်းဆုံးလဲဖြောပြေခဲ့ပါတယ်ဗျဒါလည်းဆရာဥက္ကရဲ့ detracy arrangement လေးလုပ်ပေးတယ်ပေါ့နော်ဟိုတချင်းကိုကိုနဲ့ live format ပုံစံလေးလုပ်ပေးတယ်အခုထိလဲပွဲတွေမှာဆိုဖြစ်နေတော့ပါပဲအဲဒီတချင်းလေးကြိုက်ပါတယ်ဟုတ်ဟုတ်ကဲ့ဟိုဟိုဒါတော့ဟို rock တော့ကြိုက်တာပေါ့လေနော်ဟိုအမြဲတမ်း rock တချင်းတွေကြီးပဲဆိုခြင်းပေမဲ့ပြိုင်ပွဲရဲ့သဘောအရကျွန်တော်တို့ကမြန်မာ idol ဆိုတဲ့ကောင်းစင်အောင်မှာဟိုတချင်းပေါင်းစုံတချင်းပတ်စုံတောင်းစုံကအေးအေးလေးလေးဆိုနိုင်ရမယ်ဟို rock ဆိုလဲ rock ဆိုနိုင်ရမယ်ဒါမျိုးအဖက်ဖက်ကဘလို့ပဲဆန်းဆန်းကျွန်တော်တို့ဟာပြိသက်တွေကိုအကောင်းဆုံးနေလုပ်ပြနိုင်တဲ့သူတွေဖြစ်ချင်တဲ့အတွက်ကျွန်တော်တို့ဒီလိုမျိုးစိန်ခေါ်မှုနဲ့ရင်ဆိုင်ရတယ်ပေါ့နော်ပွဲစဉ်တစ်လျှောက်လုံးပေါ့နော်ဒီဟာလေးဖြစ်သွားတော့ဟိုအရန်ဟိုကကျင်တာပေါ့နော်အဓိကအပြစ်လွှဲချတာတော့မဟုတ်ပါဘူးဟိုအကဘက်ကိုဟိုနည်းနည်းလေးစိတ်ကရောက်ဟိုစိတ်လှုပ်ရှားတာလည်းပါပါတယ်ဟိုပရိသတ်တွေရှေ့မှာလည်းအများကြီးမတက်ရက်ပြီးတော့អော်ကြားဟိကြဆိုတော့လေအရန်ပျော်ပြီးတော့လွတ်သွားတဲ့ပုံစံမျိုးပါပဲဟုတ်ကဲ့ဝေဖန်နေဟာကောင်းပါတယ်အပြူသဘောဆောင်တဲ့ဝေဖန်မှုတွေကိုကျွန်တော်အမြဲတမ်းအလေးနက်ထားပြီးစဉ်းစားပါတယ်။အော်ရင်ခုန်တယ်ကိုယ့်ရဲ့စူးစမ်းမှုကဘယ်လောက်ထိရမလဲကိုယ့်ပရိသတ်ဘယ်လောက်ထိအတိမတ်ပြုမလဲအဲ့မျိုးလေးကိုရင်ခုန်စိတ်လှုပ်ရှားရပေါ့နော်ဟုတ်အရန်ပျော်သွားတယ်ဘလို့မှဟိုထိန်လို့မရတော့ဘူးပေါ့နော်အရန်ပျော်အာကျွန်တော်အဓိကစိတ်ထဲမှာရှိတာပရိသတ်အဲ့လောက်များချစ်လားပေါ့ကျွန်တော်ဟိုဒီလောက်တောင်ချစ်တဲ့ပရိသတ်ရှိပါလားဆိုတော့အတွေးမျိုးနဲ့ကျွန်တော်အရန်ဝန်နေဝန်တာဖြစ်ပြီးတော့မှဟိုမြေကြီးလဲကြတယ်လုံးဝဟိုဟာမဆောင်နိုင်ဘူးပေါ့နော်ဟာမဆောင်နိုင်အောင်ကိုကျွန်တော်ပြောခဲ့ပါတယ်ကအော်သူကအရန်ကောင်းတဲ့အဆိုရှင်ပါတကယ်ကိုလည်းကောင်းပါတယ်ကျွန်တော်လည်းသူ့ကိုအားကြရပါတယ်အဲဘီလီယာဟိုတချင်းဆိုတာတက်နစ်ပိုင်းကျွန်တော်အရန်ကြိုက်တဲ့ vocal ထဲမှာသူပါပါတယ်ဟိုဒါပေမဲ့သူကစိတ်ဓာတ်မကြပါဘူးသူအင်မတန်စိတ်ဓာတ်မာပါတယ်အဲ့အားလေးလည်းကျွန်တော်တို့ခိုးရပါတယ်သူစီကဆရာလေးဆရာမလေးလို့တော့သူ့မိုးဝေဖန်တပူပေါ့နော်ဒါပေမဲ့ကျွန်တော်ကတော့သူ့ကိုကြိုက်တယ်သူ့စိတ်ဓာတ်လေးကိုကြိုက်တယ်ပျော်တာနောက်တစ်ဆင့်ကိုတက်တဲ့အတွက်တော့ပျော်တယ်ဒါပေမဲ့ဟိုကျွန်တော်တို့ရဲ့ပြန်မုန်းရင်အကုန်လုံးတော့ဒါဒီအဖွဲသားတွေမြန်မာပြည်တော့အဖွဲဝင်တွေအကုန်လုံးကတကယ်မိသားစုတွေလို့ဖြစ်နေတော့လေဟိုနောက်နေ့အစည်းအဝေးတွေမှာသူမပါတော့ဘူးဆိုတာမျိုးပေါ့ဟိုဘသူပဲထွက်သွားတကယ်ကိုစိတ်မကောင်းဖြစ်ရတာတော့အမှန်ပါပဲအပတ်တိုင်းလဲကျွန်တော်ငိုခဲ့ရပါတယ်အဲဒါကတော့ကျွန်တော်စိတ်ခံစားမှုပေါ့နော်ဟုတ်ကဲ့အဲသူ့အတွက်စိတ်မကောင်းပါဘူးကျွန်တော်အတွက်တော့ကျွန်တော်ဟိုပျော်တယ်ပေါ့နော်ဒါပေမဲ့ဟိုပထမဆုံးကတော့တယောက်ပဲရမှာဆိုတော့လေသူလဲပြင်ဆင်ထားလိမ့်မယ်လို့ထင်ပါတယ်ကျွန်တော်လဲဟိုနှစ်ယောက်ထဲကြံနေဆိုရဲသူမဟုတ်ရင်တော့ကျွန်တော်ပေါ့နော်ကျွန်တော်မဟုတ်ရင်တော့သူပဲဒါပေမဲ့သူလဲကောင်းကောင်းပြင်ဆင်ထားတယ်ကျွန်တော်လဲအသင့်ပြင်ထားတယ်ပေါ့နော်ဟုတ်ကျွန်တော်နေပါတဲ့အတွေ့အကြုံတွေပေါ့နော်ကျွန်တော်အရင်ကြီးလဲဟိုမပြောပြတတ်ပါဘူးဒါပေမဲ့ကိုတွေ့ရတဲ့လောက်ကိုမြင်ရတဲ့လောက်ပေါ့နော်ပြိုင်ပွဲဝင်မဲ့အကိုတွေအမတွေညီတွေညီမတွေပါပါလိမ့်မယ်ဟိုအဓိကကျွန်တော်ကြုံရတာကတော့တချင်းအများကြီးနားထောင်စီခြင်းပါတယ်အများရန်လေးလာမှတ်သားနေရင်တော့ဒါအကောင်းဆုံးပါပဲလို့ဒါကျွန်တော်ရှားခဲ့တဲ့အတွေ့အကြုံနည်းနည်းလေးနဲ့ပြန်လဲဝင်ပြခြင်းဖြစ်ပါတယ်ပွဲစဉ်တိုင်းကိုကျွန်တော်ရလက်ကို
ဘယ်လောက်ထိရရမယ်ဆိုတာမျိုးမတော့ပါဘူးဒါမဲ့ကျွန်တော်စူးစမ်းအားထုတ်မှုတော့အပြည့်အဝထားခဲ့တဲ့ level ကြီးကြီးပါပဲဟိုအပြည့်အဝစူးစမ်းအားထုတ်ဖို့တည်တာကိုတော်ပါမှာနောက်ထပ်ရလက်ပိုင်းကတော့ပြိတ္တအတိမတ်ပြုမယ်အတိုင်းနဲ့အတိမတ်ပြုမယ်အဲဒါမျိုးပေါ့နော်ကျွန်တော်ကတော့ဒီလိုပဲခံယူပါတယ်ဗျ arrangement လုပ်ပြီးတော့ကျွန်တော် rehearsal လုပ်တော့ဟိုဦးဝင်းဦးရဲ့အပတ်ဆိုတော့လေဟိုသူတချင်းနေဆိုရမယ်အပတ်ဆိုတော့ဟိုသူရဲ့ style လေးတွေပေါ့နော်ကျွန်တော်မြင်မှုတလောက်ရုပ်ရှင်ကားလေးကြည့်မှုတလောက်သူပခုံးတွန်းတဲ့ style လေးတွေအမျိုးလေးကြည့်ပြီးတော့ကိုယ့်ဘာကိုစိုးကြည့်နေရပေါ့လေစိုးကြည့်နေရအဲ live and dance ကဆရာမင်းမင်းထွန်းတို့တခြား idol ကဟိုအကိုတို့အမတို့ပေါ့နော်ဟိုအကုန်လုံးဟိုအဖွဲ့ဝင်တွေကအတန်းငယ်ဒီလိုလေးကြည့်လို့ကောင်းတယ်ဒီလိုလေးကဟိုချစ်ဖို့ကောင်းတယ်ပေါ့ဒါမျိုးလေးလုပ်ကြည့်ပါလားကျွန်တော်ဟိုလုပ်ဖို့တော့အစီအစဉ်မရှိပါဘူးအစားတော့ဒါမှမဟုတ်တအားကြီးဟိုပြောင်းတလို့လေးလက်ဖြစ်မှာဆိုရဲအဲမလေးစားရကြမှာလဲဆိုရဲဒါမဲ့ဟိုဒီလိုလေးအရင်ကြီးလဲ over မဟုတ်ရင်တော့နည်းနည်းလေးအဆင်ပြေလောက်ကလေးလုပ်ပါဒီလိုလေးချစ်ဖို့ကောင်းတယ်ဆိုတော့ဟိုအားလုံးရဲ့အဲလမ်းညွန်ပေးမှုနဲ့အတူကျွန်တော်စူးစမ်းပြီးလုပ်ခဲ့ပါတယ်ဟုတ်အားပေးတဲ့အတန်တွေကြားတော့လဲတကယ်ကိုကျေနပ်မိပါတယ်ဗျအရန်ကိုပြောပါတယ်ဒါဟိုလက်လက်ဆက်ဆက်ကျွန်တော်လွန်ခဲ့တဲ့2နှစ်လောက်ကမှမခဲ့တဲ့အိမ်မက်ပါဟိုကိုရီးလာတချင်းတွေကိုဒီလိုဆိုခြင်းနဲ့ကိုရီးလာကကျွန်တော်အရန်ကိုကြိုက်ရတဲ့အဲဟိုအဆိုတော်တယောက်ပါဟိုကျွန်တော်ရဲ့ idol လို့လည်းဖြစ်ပါတယ်သူကအဲ့တော့ဟိုသူတချင်းတွေကိုဆိုရင်ကျွန်တော်ဒီနေ့ကိုအိမ်မှာအခောက်ကြီးဘယ်လောက်မှမသိဖွင့်ပြတယ်အဲ့တော့တချင်းကဟိုရတယ်ပေါ့နော်အဲ့တချင်းလေးလည်းရတယ်အရန်လည်းကြိုက်တယ်ဟိုဒီဟာလေးကိုကျွန်တော်အိမ်မက်မှတ်တဲ့အတိုင်းပဲအိမ်မက်မှတ်ထားတဲ့အတိုင်းပဲစင်မော်မှာပြိသက်တွေကိုမျှဝေဝင်ရဆိုတော့ကျွန်တော်တကယ်ကိုပြောတာဟိုတကယ်လဲအဲ့နေ့ကလူကလမ်းနေပေါ့နော်လူဟိုဒီတချင်းလေးဆိုရမယ်ဆိုတော့ကိုပါကိုပျော်နေတယ်ဒီဟာလေးဆိုပြခွင့်ရတော့မယ်ဆိုပြီးတော့ကျွန်တော်အိမ်မက်တွေတကယ်ဖြစ်လာတော့ပျော်တယ်အဲ့တော့ဆိုရတဲ့လောက်လဲဟိုပြိသက်ကအတိမတ်ပြုတ်ပါတယ်ဆိုတော့အတန်မျိုးလေးကြားတော့ကျွန်တော်မှအတိုင်းမသိပါပဲတကယ်ကိုပြောရပါတယ်အဲအကြိုက်ဆုံးဆိုတော့ဟိုဦးငယ်ရှိမယ်ကိုဝေလာရှိမယ်နော်ဦးလေးဖြူတို့ကျွန်တော်ဟိုအရန်ကို favorite ကျွန်တော်ရဲ့ဟို idol တွေပေါ့နော်ဟို rock ဆိုတဲ့လူတွေအားလုံးကတော့ကျွန်တော်ရဲ့ idol တွေပါပဲအကုန်လုံး musician တွေအကုန်လုံးကလည်းကျွန်တော်ရဲ့ idol တွေပါပဲဒီလိုပဲဟိုလေးလာမှတ်သားပြီးတော့မှသူတို့အတူယူရတာပေါ့လေဒါမဲ့ဟိုအသေးချာနားထောင်ပြတာဦးလေးဖြူဦးငယ်ပြီးတော့ကိုဝေလာပေါ့နော်ဟိုတချင်းတိုင်းလူလူကိုကြိုက်ပါတယ်တချင်းကောင်းရင်ကောင်းတယ်လို့ပါပဲဟိုတီးရတော့အစွဲတော့မရှိပါဘူးဒါပေမဲ့ကိုကြိုက်တဲ့အဆိုတော်တွေရေးပြီးတဲ့တချင်းတွေလည်းဆိုခြင်းနဲ့ဒါကျွန်တော်ရဲ့အိမ်မက်ပေါ့နော်တချင်းကောင်းရင်ကောင်းသလိုကျွန်တော်ကတော့ဟိုအရင်ကြီးလည်းအတွေ့အကြုံမရှိပါဘူးတချင်းဘယ်တီးဆရာရဲ့ဟာလို့မှဘယ်တီးဆရာရဲ့လို့မှဘသူရေးပေးမှဘသူတချင်းမှဆိုတာမျိုးအစွဲမရှိပါဘူးတချင်းလေးကောင်းနေဆိုရင်တော့အမြဲတမ်းဟိုဆိုမှာပါအဓိကကျွန်တော်ဖြစ်ချင်တာကတော့ကိုပိုင်တန်စင်းလေးလှုပ်ခြင်းနဲ့ကိုယ့်ဘာကိုရေးခြင်းနဲ့ဆိုခြင်းနဲ့အဲ့လိုမျိုးလေးပေါ့နော်ဒါပေမဲ့ဟိုအဓိကဦးငယ်ရေးပေးတဲ့သချင်းလေးတွေဆိုခြင်းနဲ့ကိုဝေလာရေးပေးတဲ့သချင်းလေးဆိုခြင်းနဲ့ဒါကျွန်တော်ရဲ့အိမ်မက်ပေါ့နော်တခြားကိုရီမွန်တို့ကျွန်တော်ရမ်းကြရတဲ့ကိုရီမွန်နောက်ပြီးတော့ပက်ပက်နောက်ပြီးတော့ဝန်တက်ကကိုဖော်ကာအရန်ကြရတဲ့ဆိုတော်တွေပါကျွန်တော်ရဲ့အရင် favorite ဖြစ်ရတဲ့ဆိုတော့သူတို့တွေရေးပြတဲ့သချင်းလေးပေါ့နော်ဟိုဆိုချင်မိတယ်ဒါကတော့ကျွန်တော်ရဲ့စိတ်ကူးအိမ်မက်လေးပေါ့အဲပါနိုင်ပါတယ်ပါနိုင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အရေးလဲဝါသနာပါပါတယ်ရေးလဲရေးဖြစ်မှာပါမူလအရသာလေးမပြတ်အောင်ကတော့ကျွန်တော်တို့အဓိကဟိုရှိရင်ဆိုအရသာလေးမပြတ်အောင်ကတော့ကျွန်တော်တို့အဓိကထိန်းသိမ်းရမယ်လို့ကျွန်တော်ထင်တယ်ဟိုပြီးတော့မှကိုယ့်ရဲ့ own creation ပေါ့နော်ကိုဘယ်လောက်ထိဒီထက်ပို့ပြီးတော့ပြိသက်နဝင်ချူအောင်ပြိသက်ကြိုက်အောင်ဘယ်လိုလုပ်မလဲဒါမျိုးလေးတွေဟိုမျက်မျက်တက်တာလေးပေါ့နော်ဒီလိုမျိုးဖြစ်ရင်တော့ပိုကောင်းမယ်လို့တော့ကျွန်တော်အမြင်ပေါ့နော်အဲ့လိုလေးမြင်ပါတယ်ဗျပြိသက်ရွေးချယ်ပေးနိုင်အောင်ကျွန်တော်တို့အတိုင်းတွေက top 10ဆိုတဲ့နေရာတစ်ခုခေါ်ပေးတယ်ဟိုသူတို့ခေါ်လာပေးတယ်ပေါ့နော်ပြီးတော့မှပြိသက်ကမှအဓိကကျွန်တော်တို့ရဲ့ကျေးဇူးရှင်ကတော့ပြိသက်တွေပါပဲပြိသက်တွေနောက်ဟိုသူတို့ကပဲကျွန်တော်တို့အဆုံးဖြတ်ပေးရမှာလေအဲ့တော့သူတို့ diet အဆုံးဖြတ်လို့ရတာပေါ့ကျွန်တော်တို့အဲ့တော့ပြိသက် voting ပေးပြီးဆုံးဖြတ်တယ်ဆိုတော့ကျွန်တော်ကတော့ကြိုက်ပါတယ်ပြိသက်တွေနဲ့ပဲအလုပ်လုပ်ရမယ်အလုပ်ဆိုတော့လေဒီတော့ဟို
ကျွန်တော်ကတော့အရန်ကြိုက်တယ်နောက်တော့ရွေးချယ်ပေးကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်လို့ပရိသတ်ကိုကျွန်တော်တို့အလေးထားဖို့တကယ်ကိုလိုပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လှုပ်ချင်တဲ့ဆန္ဒနဲ့ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒပေါ့နော်ကျွန်တော်ဒီလိုလေးတွေအနုပညာဖန်တီးမှုလေးလှုပ်ချင်တယ်အဲ့ဆန္ဒလေးနဲ့ပရိသတ်တွေကြိုက်ပါမလားပရိသတ်တွေအဆင်ပြေပါမလားဆိုတာမျိုးလေးကိုအမြဲတမ်းဟိုကောင်းနေထည့်ပြီးတော့မှကျွန်တော်တို့စဉ်းစားရမယ်ဟိုတဟဇာတာဖြစ်အောင်လုပ်ရမယ်ဒါမှလည်းကျွန်တော်တို့ရဲ့ကျေးဇူးရှင်ပရိသတ်တွေကိုကျွန်တော်တို့ကဟိုကျေးဇူးဆရာရောက်ပါဦးကျွန်တော်တို့ဒီအချိန်နေထိတွန်းပို့ပေးခဲ့တာလဲတိုင်းနေတဲ့ဒီပရိသတ်ပဲလေအဲ့တော့ကျွန်တော်တို့ကအမြဲတမ်းအလေးနက်ထားပြီးတော့စဉ်းစားမှာပါဟုတ်ဟုတ်ကဲ့ကျေးဇူးတင်ထိုက်တဲ့လူတွေကတော့အများကြီးပါပဲဟိုကျွန်တော်ဗုဒ္ဓဘာသာတယောက်ဆိုတော့ဟိုအနန္တောအနန္တငါးပါးကိုပထမအဆုံးကျေးဇူးတင်ရမှာပါနောက်ပြီးတော့ဒီအစီအစဉ်ကြီးဖြစ်အောင်ကျွန်တော်တို့ဟိုဒီမြန်မာအိုက်ဒေါ်ဆိုတာကြီးဖြစ်အောင်ကျွန်တော်တို့အဓိကအကောင့်တွေပေါ်ဆောင်ရွက်ပေးရကျွန်တော်တို့ရဲ့ဟို MNDV President မမီးပေါ့နော်သူတို့ရဲ့နောက်ပြီးတော့ကိုအန်ဒီရှိတဲ့ဟိုကိုဆိုင်ပြီးတော့မှကွန်ဖြိုးဝင်းတခြားဒီမြန်မာအိုက်ဒေါ် crew တွေအကုန်လုံးကျွန်တော်တို့ကင်မရာမန်တွေအစကျွန်တော်တို့ဟိုအများကြီးပါပဲဒီနောက်မှာလေပတ်နေရတဲ့အများကြီးရှိတယ်လူတွေအများကြီးလဲပတ်တယ်ဟိုးအမြင်ဆုံးကလူကြီးတွေလည်းရှိရဲဒီဘက်အောက်ဘက်မှာလှုပ်လှုပ်နေရတဲ့ကျွန်တော်တို့ဝန်ထမ်းရင်းလည်းရှိရဲသူတို့တွေကျေးဇူးလည်းလုံးဝမကင်းပါဘူးကျွန်တော်တို့ထမင်းကျွေးတဲ့ ND တွေကအစဟိုလုံခြုံရေးဦးလေးတွေကအစကိုကြီးတွေကအစတကယ်ကိုကျေးဇူးရှိပါတယ်ကျွန်တော်တို့သူတို့ကိုလည်းလုံးဝမပြစ်လို့မရပါဘူးတကယ်လည်းကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့အမှန်တိုင်းပြောရမယ်ဆိုရင်ကျွန်တော်အင်မတန်ပြင်းပါတယ်စာဖတ်ဖို့ဒါအမှန်တိုင်းပြောတာပါဒါပေမဲ့ဟိုကျွန်တော်ဖြစ်ချင်တဲ့စိတ်တစ်ခုကိုတွက်ကြည့်လိုက်တော့ကျွန်တော်ဒီလမ်းကြောင်းပေါ်ရှောက်မယ်ဆိုတော့စာမဖတ်လို့လုံးဝမရပါဘူးဟိုပြင်းတာကတော့တကယ်ကိုပြင်းပါတယ်ကျွန်တော်စာဖတ်ဖို့ဝါသနာတော်တော်ကိုနည်းပါတယ်ဟိုအားတဲ့ချိန်ဆိုစာဖတ်လို့ရှိရအသိမရှိပါဘူးဒါပေမဲ့ဟိုစာဖတ်တာဟိုရှေ့ကျွန်တော်တို့ဆရာရှေ့မှာဆရာကြီးတွေလည်းပြောမှာပါကျွန်တော်အသိမသိပါဘူးဟိုတကယ်ကိုအလိမ္မာစာမှရှိဆိုသလိုပဲပေါ့နော်ကျွန်တော်ကိုလည်းပြောင်းလဲပေးလိုက်တာစာအုပ်တအုပ်ကြောင့်ဆိုရင်လဲမှန်ပါတယ်အဲ့စာအုပ်လေးကဆရာဥဖေမြင့်ရဲ့စာအုပ်လေးတအုပ်ပေါ့နော်ကျွန်တော်ဒီ idol ဝင်ပြိုင်မယ်ဆိုတော့ဟိုအပြောင်မြောက်ဆုံးဘွားတစ်ခုတိဆောက်ချင်းဆိုတဲ့စာအုပ်လေးထင်ပါတယ်အဲ့စာအုပ်လေးဖတ်လိုက်တော့အဲ့မှာအချင်းကိုမစောင့်နေပဲလှုပ်ချင်တဲ့ဟာတစ်ခုကိုတော့ဆိုင်မနေပဲနဲ့တကယ်လှုပ်လိုက်ပါအဲ့ဒါဟိုလေးတစ်ခုကိုကျွန်တော်ဖတ်ရတယ်ပေါ့နော်စာအုပ်တုံးကိုဖတ်ရင်အများကြီးကြာပါတယ်ကျွန်တော်ဒါပေမဲ့အဲ့ဟာလေးတစ်ခုကိုဖတ်လိုက်တဲ့အချိန်မှာကျွန်တော်ဘာလုပ်ရတော့မလဲဆိုတာလေးနည်းနည်းလေး remind ကပ်ပါတယ်နည်းနည်းလေးအသိစိတ်ထဲနည်းနည်းလေးဝင်သွားတယ်ပေါ့နော်အဲ့တော့ဟိုတိုက်တိုက်ဆိုင်ဆိုင်အဲ့ချိန်တုန်းကလည်းမြန်မာ idol ခေါ်နေပြီဒီ season 2စပြီးတော့ precasting တွေတွားနေကြပြီဟို idol 1ကလေးကတော့စပြောင်းနေတယ်ဒါပေမဲ့ဟိုချက်ချင်းလုပ်ရတော့မယ်ဆိုတာကျွန်တော်သိလိုက်တယ်ဘာလို့လဲဆိုတော့ဒါကျွန်တော်ရဲ့အိမ်မက်တစ်ခုလေဒီဟာကိုကျွန်တော်အချိန်ဆွဲခဲ့တယ်အချိန်ဆွဲနေခဲ့တယ်ကျွန်တော်ဝါဒနာပါတာတော်တော်ကိုကြာပါပြီကျွန်တော်ဂီတနဲ့ကလူမန်းတိတက်ဆရွယ်ကလေးကကျွန်တော်ဝါဒနာပါတယ်ဒါကိုတဖြည်းဖြည်းဖြည်းကျွန်တော်ဩအသက်ရွယ်ကြံပါသေးရဲ့လေငါလှုပ်ပါမယ်လေဆိုပြီးတော့တကယ်ကိုကျွန်တော်အချိန်နေတုံဆိုင်နေခဲ့တယ်ဗောနော်ဒါမဲ့ဒီစာလေးတစ်ကြောင်ဖတ်ပြီးတော့မှကျွန်တော်ဆုံးဖြတ်ချက်ချမိလိုက်တယ်အဲ့အတွက်ကြောင့်ကျွန်တော်ဒီပြိုင်ပွဲကြီးကိုဒီလိုရောက်လာတဲ့အခက်ခဲပေါင်းစုံကြားတဲ့ကဒါတော့ဟိုကျွန်တော်အတွက်ဟိုစာလေးတစ်ကြောင်းကကျွန်တော်ကိုပြောင်းလဲပေးလိုက်တဲ့ဟာလေးကိုကျွန်တော်အတွေ့အကြုံလေးနဲ့ပြန်လည်မျှဝေခြင်းဖြစ်ပါတယ်ဟိုဒါတော့နည်းနည်းလေးပဲရှိသေးရပါတော့ဒါပေမဲ့စာတကယ်ဖတ်ရင်တော့တကယ်ကိုအကျိုးရှိပါလိမ့်မယ်လို့ကျွန်တော်ကတော့ဟိုထင်ပါတယ်စာဖတ်ဖို့လည်းကျွန်တော်ကိုကျွန်တော်နဲ့ဒီကစာဖတ်သူပရိသတ်တွေကိုလည်းတိုင်တွန်းချင်ပါတယ်ဗျဟိုစီးပွားရေးကတော့လှုပ်ချင်ပါတယ်ဒီဟာအကျော်လုပ်ငန်းလေးဆိုတော့လေကျွန်တော်လင်မယားနှစ်ယောက်နဲ့ကျွန်တော်ဟိုအလုပ်ကျွေးပြုခဲ့တဲ့အလုပ်လေးပေါ့နော်ဒီအလုပ်လေးကိုဟိုမမေ့ပါဘူးကျွန်တော်မေ့ပြဖို့လည်းစိတ်ကူးလုံးဝမရှိပါဘူးဟိုအဲ့တော့ဒီဘက်မှာတချင်းဆိုရင်းနဲ့အကျော်ဆိုင်ရင်လေးကိုလည်းထပ်မံပြီးတော့တဖြည်းဖြည်းတိုးတက်လာအောင်ကျွန်တော်အနေနဲ့ဟိုဆက်ထိန်းထားဖို့အစီအစဉ်ရှိပါတယ်ဒီဟာလေးတစ်ခုကိုကျွန်တော်ဆက်ပြီးထိန်းထားချင်ပါတယ်ဗျ